Azada bizio di zadaro kanda arubino inya minyanda hazada bizina bizio sadaro mahabuddha inya minyanda hazada bizina bizio ogan dekhani nama rupa inya minya bizina bizio sayda ziridhi gadama sayda dhamodhana nan rupa nanda hazada bizina bizio Mahabuddha Ubhada Rubanda Hazada Bizina Bizio Arubino Dhamma Rubino Dhamma Arubina Dhamma Nangainzi Galina Tahazada Bizina Bizio Tainzi Galina Tahazada Bizina Bizio Inya Minya Bizio Di Sadaro khanda arubino inya minya bizina bizio. Sadaro mahabuddha inya minya bizina bizio. Ogande khani na maruba inya minya bizina bizio. Dini minya gano. Tahazada bizi. Inya minya bizi. Ado. Mani ne zaga. Piozo ke daga. Nandra bisi he. Tama nandra bisi. Nandra tama nandra garo. Era hi mi de lu. Lai mi do ni ya na me. Nene zi, nene zi. Batanga jie lu na dwe. Tu don wen na lau pe yu bi do ma piu ni ya na. Amadan chere, chere deng hoa en le. Da la le ma biu, na la le biu ma hu, don la le biu ma hu. Ano jong. Da mok da ra di te ma shi de ji. Eri, amadan miya biya de ji yu. Da mok da ra ji ye ya da blu shi de le lu. Quat kli ne. Ka bido tau chi de lu me. Pakle ne ka bido tau chi de ka ngane su de yata de ku de. Si. Di yi ga ngane su yin chan ne tamoutra de ma si de yi ga le be tu ni du sa ba be lo. E de lu me man bido. Ne ne nge do yi gu ni san di yu ne. ที่เจอตัวยีเอ็ปปิมาชีเดตมุตระยีเอ็ปยาดาดิลูสุดาขับมันบิดอดีอัดดิลูคุณเล่เอลูเวปะทังอ่ะตัวก็เนสเซอรี่บีซีเทก้าบีซีน่าบีซีออนเนลุงเบฮอร์ปะทังเจย์ฮอร์ดามฮอบูจิ้งชงบิดอดูเนตเดสเซนลอดเด อย่าไปเอ็ดอารมณ์มากงงเดี๋ยวมันตัวไหนหูเนเน่เลี้ยวมีสันติเดตบ่เวสีวันนี้เนี่ยสาก้าพูดดูฮอกเคเร่เทม่าพูดดูฮอกเคเร่เทม่าจังเคเร่เอจังก้าบาลเล่นันระบีสีเนี่ยบัดเด็ดไปมาเสียสิ่งที่ได้ยอดด้วยเสียสับปงจ้าวยา นั่นแหละช้ามีสิมุ่ยเจสุบิวเดสุดเลยนี่ท่าอะไรช้ามีสิมุ่ยเจสุบิวเดสุดเลยเอเทกันนี่บิดเอาเสียพิเศษเสียดันนี่อะมากูมันนี่เนี่ยสักฮอกเดฮัลล์อะไรเสียดันนี่อะมากูฮอกเดนี่ท่ามาตัววิธีพิเศษเด่นพิเศษเด่นลูกพี่เดียวพี่เดียวเช่นมาที่ก้าจาร์เดลูยิง ดีกาจาร์เดลูยิงอ่ะอะไรกรีเมซีเนี่ยมีอะไรเดออายุนตะคุกุกุมีอะไรเดเฉยมาตัวอายุเนี่ยอายุสุดเลยสิ่งเนาะอายุจาร์เดกันนี่บิดอ่ะนี่นี่เล่าเดอะเลี้ยงอ่ะสิ่งเลี้ยง
မျက်စိအကြည့်ရဲ့အဆင်းရဲ့အလင်းရဲ့မျက်စိအကြည့်ရဲ့အဲ့ဒီ၃ခုပြီးတဲ့အခါကျတော့မနတိကာရဆိုတဲ့နှလုံးသွင်းမှုရဲ့၄ခုအဲ့ဒါဒီပြောဖို့ကြံသွားတယ်စိတ်ရဲ့ဖြစ်စဉ်ဒုက္ခတာမာမျက်စိနဲ့ကြည့်တဲ့အခါကျတော့ဒုတွေကနေပြီးတော့မှပဂိမျက်စိနဲ့ကြည့်တယ်ကြည့်လိုက်တဲ့အနေအထားလေးတွေရဲ့သဘောတဘောဝဥပမာဆိုပါစို့ဒီမှာ DB ဖန်သားပင်ပေါ်မှာ DB ဆိုတာဒီနေ့ DB တွေကအရင်တော့လူသိသိမဟုတ်ဘူးတခန်းစာလောက်ရှိတယ် DB ဒီပေါ့ကွာโอ้เซบีบัลเลยเหรอชื่อ GGTB ไอ้ DB อ่ะหนีพี่တော့มา DB ก็หนีพี่တော့มายกตันทุ่งล้วนนี่แหละสุบาสุยกตันทุ่งล้วนนี่ได้อาคา DB แท้ก็อญิ่งมินตะมีเว้ยสุบาสุอญิ่งลานี่แหละอญิ่งลานี่แหละสุได้อาคาไอ้มาไอ้ DB ยกตันแท้ก็นี่ဒီဘီယုံကံကတော့သဘောဝမကြောက်ခွာအလင်းဆိုတဲ့ဟာသူ့ထဲမှာဗာပီးသားကြီးဖြစ်လို့ဂရိမင်းသမီးပဲဆိုပါစို့စစဉ်ပေါ်မှာကနေတယ်စဒီဝိမ့်မှာဒီလိုပဲပြောမှရတာဟုတ်ပွဲကြည့်စင်ပေါ်ဟုတ်ပွဲကတဲ့စင်ပေါ်မှာအငိမ့်မင်းသမီးလေးပေါ့ဆက်ရှင်နဲ့ဆက်ခွန်းနဲ့အယူလေးပေါ့အဲ့ဒီမင်းသမီးလေးကဗာလဲအစင်းမင်းသမီးလေးကအကလည်းကောင်းတယ်အဆူလည်းကောင်းတယ်နောက်ပြီးတော့အမှုအရာအသွင်ပြင်လည်းကောင်းတယ်အရွယ်ကလည်းနှုတ်ပြူတယ်သူ့ရဲ့ခန္ဓာကိုယ်အချို့အစားကလည်းပြည့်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 သူ့ရဲ့ဟိုအမှုပညာရဲ့စွမ်းဆောင်မှုစွမ်းအားကလည်းပဲဟိုစီးချက်ဝါချက်ညီညီကနိုင်တယ်စွမ်းအားရှိတယ်မင်းသမီးလေးတယောက်ပေါ့အဲ့ဒီမင်းသမီးဟာဘာလဲနမ်းသွားရင်လမ်းလာရင်ကနေပြီးတော့မှကိစ္စတစ်ခုကြုံလို့ခီးသွားရင်းကနေပွဲရှိလို့ဝင်ကြည့်လိုက်တယ်ဆိုပါလို့ကြည့်လိုက်တဲ့အချိန်ကကြတော့အဲ့ဒီမှာစစင်ကနေစစင်ပေါ်ကမင်းသမီးကစီးချက်ဝါချက်ညီညီနဲ့တီးနေမုတ်နေတဲ့ဟာကခုံမြူးတူးပြီးတော့မှအသွင်ပြေမှုအရာနဲ့ဆွဲဆောင်နေတဲ့စွမ်းအားအပြည့်နဲ့ဆွဲဆောင်နေတဲ့စွမ်းအားအပြည့်နဲ့အဲ့ဒီမှာကပြနေတယ်ဒီမင်းသမီးအဲ့ဒီမင်းသမီးကဗာလဲအရှင်စိတ်ရဲ့နေစိတ်ဖြစ်ဖို့အရှင်အာယောဗာလဲနော်နေစိတ်ဖြစ်အရှင်အာယောအဲ့ဒီအရှင်အာယောကသူကအိဋ္ဌာယုံလားအနိဋ္ဌာယုံလားလို့မေးအိဋ္ဌာယုံအဲ့ဒါကအာရမဏပစ္စည်းဗာလဲနော်အာရမဏပစ္စည်းမင်းသမီးကအာရမဏပစ္စည်းမင်းသမီးဆိုတဲ့အရှင်အာယုံကအာရမဏပစ္စည်းအဲ့တော့အဲ့ဒီမင်းသမီးကနေပြီးတော့မှကလိုက်တယ်ဆိုတဲ့အနေအထားထဲမှာပြီးအောင်နေလေဆိုရင်လည်းပဲဟိုညဆိုရင်လည်းပြီးရှိမှာနော်ပြီးမရှိပဲဒီမှာတခါတဲ့အဲ့ဒီမှာမင်းသမီးကကခုံညူတူပြောပါနေတဲ့အချိန်မှာအဲ့ဒီအရှင်ကိုအရှင်ဆိုတဲ့မင်းသမီးကိုကြည့်တယ်ကြည့်လိုက်တဲ့အခါကျတော့ကြည်သူတို့ရဲ့မိမိတို့ကကြည့်တယ်ဆိုပါစို့အဲ့ဒီအရှင်းအာယုံကိုအခြေပြုပြီးတော့မှအရှင်းအာယုံကိုမြင်နိုင်ဖို့ဆိုတာပါရှိဖို့လိုတယ်လေအလင်းရှိဖို့လိုတယ်ညအောင်ထဲမှာကနေအလင်းမရှိဘဲနဲ့ဒီအရှင်းကိုမမြင်နိုင်ဘူးနော်အဲ့ဒါဆိုရင်အရှင်းရဲ့အလင်းရဲ့အလင်းတိုက်ရဲ့နောက်ပြီးတော့မှအရှင်းလည်းရှိတယ်အလင်းလည်းရှိတယ်သို့တော့မျက်စိအကြည့်မရှိဘူးမျက်စိအကြည့်မျက်စိကားနေတဲ့လူတယောက်ကအဲ့ဒီမင်းသမီးဆိုတဲ့အရှင်းကိုကောင်းကောင်းမွန်မွန်မြင်နိုင်စွမ်းရှိပါမလားဒါဆိုလို့ရှိရင်အရှင်းရဲ့အလင်းရဲ့မျက်စိအကြည့်ရဲ့ဘယ်နှခုပါလဲ၃ခုအဲ့ဒီ၃ခုအခြေပြုပြီးတော့ဗာစိတ်ပေါ်တယ်မြင်သည်စိတ်မြင်သိစိတ်ကနေပြီးတော့မှအဲ့ဒီမှာမြင်သိစိတ်ပေါ်ပြီးဆိုတဲ့အခါကျတော့အဲ့ဒီမှာနှလုံးသွင်းမှုဆိုတာလူသေးတယ်ခါတော့ခါနေတာပဲတချို့တက်တော့ DB ဖွင့်တတ်မေးကြည့်ပလား
to be watching a beer loaching and low dodging and done it. I've had Dika Lo, do ya move ya doing the Guma, time with Sayus and alone doing move my buy in Leb, eh? Do ya garbon, sobon, obon, jibo, doing the hamba muya, send it to Jap, meaning that's why she babla. That's all Balo the lesson. Nalong doing move, one little less. Nalong doing move that door, pay your god the lesson. But no, Yotabi. Yotabi. That's all Eddie Ma, but Tama, Manines, I got your kede and the Tatema, Anandra, BCO, a charm machine with Jesus, Jude, so that Eddie Ma, a senior, Ion, a senior, a linear, Eddie Donku, Paul Lavis, Eddie Ma, Palais, Eddie Ma, Ruba Yadanan Seku, Winyana, Daduya, Ruba Yadanan Seku, Winyana, Daduya, Dan Dambio, Daganeza, Damana. Anandra, busy, not busy, oh. Eddie, ha, barole, seku, winya, na, ta, bodob, yellow, yoda. Ruba, yonsure, a sinton, babodide, ruba, yadana, seku, winya, na, da, do ya, dan, dam, yoga, ganiza, tamana, dan, dam, yoga, ganiza, shin pet, deadi, ubioda. Shin pet, deazura, sozona, donga, a shin, a shin, a lin, a busy, a di, a eraga, shin pet, deadi, bebo, no? A senior, a lane, a messy, a G, a shampet, the Arik and a bit of ma. A shampet, the Arik and a bab, she is the lays with a secu, when you're not da do ya, holla. Secu, when you're not da go, she said, eh, Lugioda. Secu, when you're not da, ah. Da do ya, dana milk, the gun is at the mana, anandra, busy, na busy, oh. Oh, not tat the cua balezo. But no, da do ya. Mano when you're not da do ya, dan dam yoga ganiza damana. But I don't hit. Mano when you're not da do ya, dan dam yoga ganiza damana. Anandara, busy in a busy all. Any busy mean lobby be so there a cathedral, pay your brother lazo. Mano da. A ye chilo puniga da you, do dear the catapionida. We better than ya, I'm going to see there, hala. Ero mano da du dan dam yo de ganeza damana. Padere? Anandra? Bisi na bisi yo. Tima du tan dama. Pshini de ha. Say da nuba da na damari jado. Da shin shin lin lin bing bing cha cha di de. Zagalong miyane de. Dua ne bi tikkanezo likkanezo di da bi. Da me eri dua. Chacho chacho vi di da de ka ma. Akulu o di zay shim bia le de ka jado. Nyane ma tinkane linkane pia da de no. Eri do seku wenyana dadu ya dan dam yo daga neza damana. Seku wenyana dadu dan dam yo daga dama. Mano dadu ya dan dam yo daga neza damana. Damanandra bisi na bisi yo. Mano dadu dan dam yo daga neza damana. Mano wenyana dadu ya dan dam yo daga neza damana. Damanandra bisi na bisi yo. So load it a day beggar, said cool, winning, chip beat it, not bain ma, mano wing, mano da do, dan dam yo de gaza dama, mano wing ya na, da do ya, dan dam yo de ganiza damana, the manandra, busy in a busy yo. Said cool, winning loose, who had it, mean be, say, chip be, so there, catador. Papsia da lezo, mano da, pia de de. Said cool, winning beat up, eh, upshade. Erasomlo, mano wing ya na. Dadu, dan dam yo de gaza, dama, mano winyana, dadu ya, dan dam yo de ganiza, damana. Damanandra busy in a busy yo. Seku winyana da chibi, eh? Mano winyana da. Mano winyana dazo, dazo. Seku winyan, chita bibi, mano winyan, chita no? Mano winyan, chita kajado. Nalong doing mu, so da pa tode. Pa pa tode? Dazu in a sin, a lin, a ji, seku winyan. Nobido, mano winye, Eddie German, Nalong Dumu, so that she let it know. Or that you say, if she said, Eddie Nalong Dumu, so that she did a camado, do money as I got yoke baby. Oh, Nalong Dumu, so that guy, Johnny do Manadigara, Ioni do Manadigaralo, Salu soda. Ioni do Manadigara, bo, demand Nalong Dum Mabili. Lade, look, Nalong Dum later. Bingo she need a god, the chala a shin like. Tabi me a shin lo di da la, main the milo di da la. Main the milo di da de, di ma ji. Di ma na long twin like de a chain ma, di ga. Di
မနေ့နဲ့ဇာကပြောခဲ့ပြီးပြီးနေတဲ့အချိန်မှာတို့ဝီထိစိတ်ဖြစ်စဉ်နဲ့ပြောရင်ဘွင်းအော်ဘွင်းစိတ်ဖြစ်တယ်ဘွင်းကိုပြတ်သွားတယ်နောက်ပြီးတော့မှစိတ်ကခုဖက်တိဖက်ဆိုလဲနေတယ်ဒါမနေ့ပြောပြီးပြီနော်လဲနေတယ်လဲပြီးတဲ့အခါကျတော့ဒီအာယုံကိုအာယုံကိုဘာလို့လဲဆိုရင်ဟိုမြင်လိုက်တယ်မြင်ပြီးတော့လက်ခံတယ်လက်ခံပြီးတော့စုံစမ်းတယ်စုံစမ်းပြီးတော့မှဆုံးဖြတ်တယ်အဲ့ဒီဆုံးဖြတ်တဲ့စိတ်ဒီဘုတ်ထောလို့ခေါ်တာပေါ့အဲ့ဒီဆုံးဖြတ်တဲ့စိတ်ဒီပင်လင်မနတိကာရပဲဆုံးဖြတ်တဲ့စိတ်ဒီမနတိကာရအဲ့ဒီမှာမနတိကာရမှာ2မျိုးရှိတာကိုဗျယောနိသောမနတိကာရရဲ့အာယောနိသောမနတိကာရရဲ့ဒီလို2မျိုးရှိတယ်နော်ယောနိသောမနတိကာရရဲ့အာယောနိသောမနတိကာရယောနိသောမနတိကာရဆိုတာအသင်အတင်းနှလုံးသွင်းတာမမကန်ကနှလုံးသွင်းတာအရှိရှိတိုင်းနှလုံးသွင်းတာကိုပြောတာအရှိကတခြားလအဲအရှိကတခြားလအရှင်းအာယုံလားဒါပေမဲ့လို့အခုအရှင်းအာယုံလို့နှလုံးသွင်းတာလားမင်းသမီးလှလိုက်တာလို့နှလုံးသွင်းတာလားဟာမင်းသမီးပဲလို့ဒီမှာစောစိုက်စောစိုက်ဖြစ်သွားပြီနော်ဘုတ်ထောဆုံးဖြတ်ချက်ချလိုက်တယ်မနတိကာရနှလုံးသွင်းလိုက်ပြီဆိုရင်နော်မဘာဖြစ်သလဲဆိုတဲ့အခါဒါမင်းသမီးပဲလို့အမတ်တင်ကြတာပြုတာပေါ့မင်းသမီးလို့အမတ်တင်ကြတာပြုတာကဘာလဲဆိုရင်အာတင်ညာအဲ့ဒီမင်းသမီးကလှလိုက်တာဆိုရင်ဝေဒနာလှလိုက်တာဆိုရင်ဝေဒနာအော်စောစောနာတော့ကအဲ့ဒီမင်းသမီးအရှင်အယုံနဲ့မျက်စိနဲ့တိုက်တာကတော့ဗာတယ်လဲဆိုလို့ကျန်ဖတ်တာဖြစ်သွားတယ်ဟာတရားဝတ္ထုကိုတိုက်တာနော်နေအရှင်အာယုံနဲ့မျက်စိကိုတိုက်ယုံတယ်မဟုတ်ဘူးအဲ့လိုတိုက်ယုံနဲ့သူ့ရဲ့မနတိကာရပေါ်စရာအကြောင်းမရှိဘူးအဲ့တော့ဘယ်ဟုအထိတိုက်မှာလဲမနောဝိညာဉ်ကြားထဲမှာဘသူခန္ဓာလဲစက်ခုဝိညာဉ်စက်ခုဝိညာဉ်ကနေဘယ်တဲ့တော့မနောဝိညာဉ်စက်ခုဝိညာဉ်ကမနောဝိညာဉ်အဲ့ဒါလို့မနောဝိညာဉ်ရောက်တဲ့အခါကျမှဖတာဒီလိုဆိုတာအရှင်အာယုံနဲ့မျက်စိနဲ့တိုက်ခိုက်လက်ယုံနဲ့ဖတာလို့ပြောလို့မရဘူးဟာအဲ့ဒါကိုဖတ်တာလို့သုံးလို့မရဘူးဖတ်တာလို့သုံးလို့မရဘူးဆိုတော့သူအင်္ဂါရမပြည့်စုံသေးဘူးသူကအဲ့ဒီမှာအင်္ဂါတိတာဖြစ်သေးတယ်ဒီမှာသူကဟိုပြည့်စုံဖတ်တာရဲ့ဖြစ်ချင်းရဲ့အကြောင်းမပြည့်စုံသေးဘူးအဲ့ဒီမှာသူကဖတ်တာကဘာလဲလဲဆိုတော့ဒိဏ္ဍသင်္ကိတိဖတ်တော့ဖတ်တာပြီးစရာဝေဒနာလို့ပြောတာကိုဗျနားလည်လားနားရှောက်သွားလားနားလည်တယ်နော်ဒိဏ္ဍသင်္ကိတိဖတ်တော့ဆိုတာကအဲ့ဒီမှာဟိုစက်ခုံစရူပိစပဋိစ္စစက်ခုဝိညာဏအဲဘာလဲဘာလဲโอ้อาศีเยนิสิอติเยนอกပြီးတော့มาဘာလဲဆိုရင်ဩမြင်စက်ရဲ့အဲ့ဒီ3ခုထိခိုက်ဟတ်တရားဝတ္ထုကိုထိခိုက်ကြမှာဖတ်တာဆိုတာဖြစ်သွားတယ်မလားအဲ့ဒီဖတ်တာဖြစ်လိုက်တဲ့အချိန်ကကြမှာဘာလဲမနတိကာရဘောဟာတာဒါပြောနေတယ်နော်ဒါဆိုဖတ်တာရဲ့မနတိကာရရဲ့ပြောစမ်းပါလားအရှင်အယုံကမြင်းစီနဲ့အရှင်နဲ့ဒိတ်တော့မြင်းစိတ်ပေါ်အဲ့လော်လေးတင်လာဟတ္တယဝုထုရိုက်လိုက်တာလိုက်ဟတ္တယဝုထုကိုရိုက်လိုက်တဲ့အချိန်မှာဟတ္တယဝုထုမှာအဲ့ဒီမှာဘာဖြစ်သလဲဆိုနှလုံးသွင်းမှုဖြစ်သွားပြီဘာဖြစ်သွားတယ်လဲနှလုံးသွင်းမှုဆိုတဲ့ဟာကတခြားလားမနတိကာရလားအဲ့ဒါဆိုဖတ်တာရေမနတိကာရပြောစမ်းပါထိခိုက်တာကဖတ်တာငေါ်ပြီးတော့နှလုံးသွင်းတာကမနတိကာရ။ဩနှလုံးသွင်းတယ်ဒါမင်းသမီးပဲလို့နှလုံးသွင်းတာမနတိကာရ။လှလိုက်တာဆိုတာကဝေဒနာ။အဲဆိုရင်ဖတ်တာရဲ့မနတိကာရရဲ့ဝေဒနာရဲ့ဟောလှလိုက်တာဆိုတဲ့အနေထား။ဩသူဟိုစိတ်ရဲ့ဒီမှာစိတ်စီတသိတူရဲ့ဟိုအချားမရှိအောင်ဂျီစုပြုနေတဲ့သဘောကိုပြောနေတာနော်။ချာမရှိအောင်ဂျေဇူးပြုနေတယ်အဲ့ဒီခဏနေပြီးတော့မှဒီနှလုံးသွင်းမှုဆိုတဲ့အခါကျတော့ဒီနှလုံးသွင်းအာယုံကနေမင်းသမီးပေါ်ရောက်သွားပြီဆိုတဲ့အခါဒီအာယုံတစ်ခုတည်းစူးစူးစိတ်စိတ်ကြီးသူကစီစီဆဆကြီးကြီးနေတယ်စူးစူးစိတ်စိတ်စီစီဆဆကြီးနေတာကဘာတူလဲဆိုတဲ့အခါဧကကတာဘာတူလဲဟဲ့ဒါဆိုဘယ်နှလုံးရှိသွားလဲဘယ်နှလုံးစီတဲ့ဘယ်နှလုံးရှိသွားလဲလေးလုံးကဖတ်တာရဲ့မနတိကာရရဲ့တင်ညာရဲ့ဝေဒနာရဲ့နောက်ပြီးတော့အခုဧကကတရဲ့အားလုံးရှိသွားပြီအားလုံးရှိသွားပြီအဲ့ဒီမှာဖတ်တာဝေဒနာတင်ညာစေတနာဧကကတစီဝိတ္တိအော်ဧကကတနှစ်ခုပဲအားလုံးရှိသွားပြီမလား
အားလုံးရှိသွားတဲ့အထက်မှာနောက်တစ်ခုဘာကြံသလဲဆိုတဲ့အခါဟိုဖတ်တာဝေဒနာပါပြီနော်ဖတ်တာပါပြီဝေဒနာပါပြီတင်ညာပါပြီမနတိကာရပါပြီအဲဧကကတာပါပြီအော်စီဝိဒိန်ဒရီအာအစည်းတနာတစ်လုံးပဲကြံတော့စည်းတနာတစ်လုံးပဲကြံတယ်နော်စည်းတနာဆိုတာစောဆက်ကိုပြောတာဘာပြောတာအရှိအဟုန်ပြင်းစွာနဲ့ဆောဆိုင်ဆောဆက်ကတော့သူစေတနာမှာတော့အမျိုးမျိုး क्वे ပြတာရှိတယ်ပဲပေါ့ဒီစေတနာမှာစေတနာလို့ပြောလင်းလဲဆိုတော့သူကជីရှုခံစားခြင်းနဲ့စေတနာဗာတယ်လို့ဟိုအជីရှုခံစားခြင်းနဲ့စေတနာအဲ့ဒီခံစားခြင်းနဲ့ခြင်းတယ်လို့ပါလာတာဟာဒါစေတနာနော်ဟိုခံစားလို့ကောင်းလဲဆိုတာကဝေဒနာအော်ဒါဆိုဖတ်တာဝေဒနာဖတ်တာဝေဒနာတင်ညာအောစေတနာဧကကတာစီဝိဒိန္ဒရီအောစီဝိဒိန္ဒရီအမနာတိကာရစုံသွားပြီစီဝိဒိန္ဒရီဆိုတာကဗာလဲစီဝိဒိန္ဒရီလို့ဆိုရတဲ့အရာကဒီနန္တရရဲ့မပြည့်စုံအောင်ဖြစ်ချင်းပြည့်ချင်းအစဉ်ကိုထိန်းထားပေးတာသူ့ကိုရှုလို့မမြင်ဘူးဘုန်းကြီးတို့ကအမှန်တိုင်းပြောတယ်စီဝိဒိန္ဒရီဘုန်းကြီးတို့ရှုနိုင်စွာမရှိဘူးတရားရှုတဲ့အခါဒီအခုပြောတဲ့စီတသိက်ကိုတော့ဘုန်းကြီးတို့တလုံးချင်းစီရှုလို့ရတယ်အဲကျွန်내စီဝိတန်တွေကြတော့ရှုလို့မရတာဘာလို့ရှုလို့မရတာလဲဆိုတဲ့အခါသူကဒီနန္တရားရဲ့ဖြစ်စဉ်ကိုစင်စစ်မပြဖြစ်ပေါ်နေတဲ့အရာဟုတ်ပျက်စီးမသွားအောင်ထိန်းထားပေးတာပျက်စီးမသွားအောင်ကားပိမှတတ်ထားတဲ့မူဒီလို့ပေါ့မူလီဒီအဲ့ဒီမှာ तू အလုတ်လောက်တာဟုတ်ရလားအထိန်တက်တက်မြတ်တာဖြစ်တယ်နော်အခုလည်းအဲ့လိုပဲပေါ့ तू စီဝိတန်တွေအဓိကကြတယ် तू ကဘာကိုထိန်းထားပေးလဲဆိုနန္တရားဘာလို့ထိန်းထားပေးတာလဲနန္တရားမှာဘာအရေးကြီးသလဲဆိုဝိညာဉ်ပြောသမှာလို့ဝိညာဉ်ဆိုတဲ့တိစိတ်နော်အဲ့ဒါဆိုရင်ဒီမှာအဲ့ဒီဒီအခုစိတ်စီတသိတူရဲ့ဖြစ်စဉ်ထဲမှာဘသူပါနေပြီးသားလဲလို့မေးရင်ဇီဝိတ္တရေပါပြီးသားပေါ့ဘာပါပြီးသားလဲဟဲ့အချားမရှိအောင်ကျေစုပြုနေတဲ့သဘောကိုပြောနေတာနော်စိတ်စီတသိတွေအဲ့ဒီဒါဆိုလို့ရှိရင်ယုတ်တည်းရဲ့တိုးတိလိုက်တာကတော့ဆက်ခနဲ့ကြည့်လိုက်တော့ဟာမင်းသမီးလာလိုက်တာကကောနာဒီလိုဖြစ်တာပေါ့ဒါပေမဲ့လို့တခုစီခွဲထုတ်ကြည့်လိုက်တဲ့အခါကျတော့အခုအစင်အစင်အဆက်အခုထပ်ပြောအောင်မထပ်ပြောအောင်ဘာလို့အာယုံအစင်ရဲ့အလင်းရဲ့အစင်ရဲ့အလင်းရဲ့နောက်ပြီးတော့မှဟောမျက်စိအကြည့်ရဲ့နောက်ပြီးတော့မြင်သည့်စိတ်ရဲ့စက္ခုဝိညာဉ်ရဲ့စက္ခုဝိညာဉ်ကနေပြီးတော့ဘာလဲဆိုမနောဝိညာဉ်မနောဝိညာဏဓာတုရလို့ပြောတာကိုဗျမနောဝိညာဉ်ကနေပြီးတော့ဗာတယ်လဲဆိုရင်ဖတ်တာရဲ့နောက်ပြီးတော့မနာတိကာရရဲ့တင်ညာရဲ့ဝေဒနာရဲ့စေဝေဒနာရဲ့ဧကကတာရဲ့စေဒနာရဲ့ဟုတ်လားအလုံးဒီဒီစိတ်တစ်ခုဖြစ်လိုက်ဒီနဲစေတသိက်ရှစ်မျိုးအလုံးပါပြီးသားပဲစေတသိက်ခုနှစ်လုံးပေါ့ဗျာဖတ်တာဝေဒနာတင်ညာစေဒနာဧကကရာစီဝိတ္တိမနာတိကာရမပေါ့လားအဲ့ဒီအချိန်ကကြတော့ဆင်းရဲဖြစ်စဉ်ဒုက္ခဒီလိုတစ်ခုစီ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 ခွဲထုတ်လိုက်တာသူအလုပ်သူလုပ်နေကြတာတဟစာတပြည်စည်းနဲ့အိန္ဒိယပြည်နဲ့ပြည်စည်းတွေနဲ့ဒီမှာဆက်ဆက်နေတာဘာလို့လဲဆိုလို့ရှိရင်အနန္တပြည်စည်းအခြားမရှိအောင်ဂျေစုပြုနေတယ်လို့ဆိုပေမဲ့အဲ့ဒီအခြားမရှိအောင်ဂျေစုပြုတဲ့တရားတွေထဲမှာတဟစာတအတူတကွပေါင်းစည်းပြီးတော့မှအလုပ်လုပ်နေကြတာရုံနေနာပြောစမ်းပါနော်အင်းညပင်ညအချင်းအချင်းသူ့ရဲ့သက်ဆိုင်ရာသက်ဆိုင်ရာဟိုအလုံးလုံးနေကြတယ်ပေါ့ဒီတဲမှာတော့ပိန့်ကြတော့အဲ့ဒီမှာဟိုဆောဆောနာတုံးကပြောတဲ့စေတနာဆိုတဲ့စောမပါဘူးလားအဲ့ဒီစေတနာစောကဘာစောဖြစ်သွားလဲဆိုလောဘစောဘာစောလဲဟောလောဘစောဆိုလို့ရှိရင်ဟိုဟိတုပစ္စည်းရောမပါဘူးလားဟိတုဟိုက်ဆိုတဲ့အကြောင်းတရားတွေပါတယ်လေအဲ့ဒီမျိုးစီအဲ့ဒီမှာဒီမှာလောဘစိတ်နဲ့ကြည်နေဟာကြည်လူကောင်းကြည်လူကောင်းဆိုအဲ့ဒီမှာအဲ့ဒီကနေပြီးတော့မှဆိုးဆက်ကနေပြီးတော့7777777ဖြစ်နေရလောဘပြီးလောဘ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 ပဲပေါ့ဟုတ်လားအဲ့ဒီလောဘလောဘလောဘဖြစ်နေတာဘာလို့လောဘလောဘလောဘဖြစ်နေရတာလဲဆိုနှလုံးသွင်းမှုကြည်နှလုံးသွင်းမလို့လောဘစိတ်ဖြစ်သွားတာဘာစိတ်ဖြစ်သွားတယ်ဟောကြတဲ့မှာအဲ့ဒီမှာသူလောဘသူဖြစ်ရချင်းအကြောင်းကတခုထဲလာအဲ့ဒီမှာစီတသိက်ခုနှစ်လုံးအထောက်အပံ့ယူရတာလား
ယုတ်မှလည်းပဲအကြည်ရဲ့ယုတ်မှလည်းပဲဘာတွေယူရတာလဲဆိုရင်အရှင်းရဲ့အလင်းရဲ့အကြည်ရဲ့အဲ့ဒါတွေယူရတယ်နော်ယုတ်မှလည်းအဲ့ဒါတွေမယူရောက်လားနောက်ပြီးတော့နာမဆိုလို့ရှိရင်လည်းပဲအဲ့ဒီမှာတစ်ခုဝိညာဉ်စက်ခုဝိညာဉ်မနောဝိညာဉ်ပြီးတော့ဖတ်တာဝေဒနာသင်ညာစေတနာဧကကရာဇီဝိတ္တိမနာတိကရာဟုတ်လားအဲ့ဒါတွေယူလို့ရပြီဆိုတဲ့အခါကျတော့မဘာဖြစ်ရတာလဲဆိုတဲ့အခါဟောဒီမှာဘာဖြစ်ရတာလဲဆိုတဲ့အခါစောဆိုတာဖြစ်ရတယ်စေတနာစောဘာစောလဲဆိုလောဘစောဘာစောလဲလောဘစောဖြစ်သွားပြီနော်လောဘစောဖြစ်သွားတဲ့အခါကျတော့ကြည်လူခုံးလိုက်တာမင်းသမီးရဲ့လပပတခါတဲ့အမှုအရာအသွင်အပြင်ဆင်းသွင်းတန်တန်ပုံဟာနမိတ်လေးတွေကွီကော့တုန်လိုက်ပြီးတော့မှဟာစီချဝချင်နီနီကနေတယ်ပေါ့စီချဝချင်နီနီကတယ်အဲ့ဒါကိုအရွယ်ကလည်းလလပပကိုဗျအရွယ်ကလည်း18နှစ်18နှစ်ဆိုနုနုပြုတ်ပြုတ်ရုပ်ရှင်အင်္ဂါလည်းပဲတင်းတင်းတဲတဲနောက်ပြီးတော့ဗာလဲလဲဆိုသူ့ရဲ့အမှုပညာလက်ရကလည်းအမှုပညာရဲ့ထွန်းကျင်မှုကလည်းပဲအိုးသူ့ရဲ့အကအဆူဆိုလည်းပဲတိုက်ခေါင်းတာကိုဗျအတူမှလည်းပဲစောဆိုင်အပြင်းနေပေါ့နော်ကဲကောင်းပါပြီတူတူတော့ကောင်းတော့အဲ့ဒါကိုကြည့်ရှုခံစားရင်ခံစားရင်ခံစားရင်လည်းဘာဖြစ်သွားတယ်လဲလောပါပြီလောပါလောပါပြီလောပါလောပါပြီလောပါလောဘဆိုတာတခြားလားလိုချင်တာလားဟောဒါယုတ်ကြည့်ရှုခံစားချင်တာဒါလောဘပဲလောဘပြီလောဘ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 လောဘအဲ့လိုဖြစ်နေတာလောဘပြီလောဘဖြစ်နေတဲ့အခါကျတော့သူ့ရဲ့အဲဒါကဟေတုပစ္စည်းနော်အာရမဏပစ္စည်းကိုအခြေခံပြီးတော့ဘာဖြစ်နေတာလဲဟေတုပစ္စည်းလောဘဆိုတဲ့အကုသိုလ်ဟိုက်ပေါ့ဗျာဘာဖြစ်နေတယ်လဲအကုသိုလ်ဟိုက်ဖြစ်နေတဲ့အခါကျတော့အဲ့ဒီအကုသိုလ်ဟိုက်ကိုအခြေခံပြီးတော့မှဒီမှာကြည့်စိတ်ကနေပြီးတော့အဓိပတိတက်သွားပြီလောဘစိတ်အဓိပတိတက်သွားပြီဗာတယ်နော်လောဘစိတ်အဓိပတိတက်တဲ့အခါကျတော့ဒီမှာကြည့်အဲ့ဒီမှာမင်းသမီးအာယုံကိုမတည့်စီရအောင်သွားအာအဓိပတိတက်သွားတာတက်သွားတဲ့အခါကျတော့ဒီမှာအနန္တရပြည့်စည်တွေကဟိုအချားထဲမှာဘာစိတ်မှမချောင်းသွားမင်းသမီးအာယုံကိုစူးစိတ်ပြီးတော့ကြည်နေတဲ့အဲ့ဒါဟာပါစိတ်မှမချဘူးအနန္တရတ္တိဟုတ်အဓိပတိဆိုတာလည်းပဲကြားထဲမှာဘယ်စိတ်မှဝင်လို့မရလို့အဓိပတိလို့ခေါ်တာအဓိပတိရနော်အဓိပတိဆိုတာသူ့ရဲ့အတိတ်ဘယ်ကပါလဲတော့ကြီးဆုံးလွှမ်းမိုးတာကြီးဆုံးလွှမ်းမိုးတယ်ဆိုရင်သူ့ကြားထဲကိုပါစိတ်မှဝင်လို့မရဘူးအခုကြည့်သူ့ရဲ့ဆန်းကျင်ဖက်လို့ဆိုရတဲ့ကုသိုလ်စိတ်လောကဝင်ခွင့်မရှိဘူးဘာစိတ်ဖြစ်နေတာလဲအကုသိုလ်စိတ်ဖြစ်နေအကုသိုလ်စိတ်ဖြစ်နေလောဘပြီးလောဘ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 ဆိုကုသိုလ်စိတ်ဖြစ်ခွင့်ပွဲကြည့်နေတဲ့လူကုသိုလ်စိတ်ဝင်လို့ရလားဟဲ့အလောဘလည်းဝင်လို့မရဘူးအဒေါသလည်းဝင်လို့မရဘူးအမောဟလည်းဝင်လို့မရဘူးဟုတ်လားသူကလောဘနဲ့ဘောဟဆက်တိုက်ဖြစ်နေတာပြောစမ်းပါလေအိုးဒုက္ခနာကိုကြီးစိုးလွန်မိုးနေတကောင်လုံးတကောင်လုံးကြီးစိုးလွန်မိုးနေတဲ့အခါကျတော့မင်းသမီးကစကားပုံစုပုံဟောသဘောချပြီးအော်ပြုံးလားအော်သူရုပ်ဒီရုပ်ဒီရုပ်ဒီကြီးစိတ်အကြောင်းခံပြီးရောက်ကနေပြီးတော့သူရောက်ကမင်းသမီးကိုကြည်ပြီးတော့မှဟောပြုံးလာတယ်ကြည်လင်နေသူ့စိတ်ကြီးဟောနော်ဘာဖြစ်လာတာလဲပြုံးလာတာအဲ့ဒါသူရဲ့သူ့ရဲ့စိတ်ကအပြုံးလာတဲ့အခါကျတော့သဘောချနေချက်အဲ့ဒါကိုပဲဘူရင်ကြနေတယ်လို့မပြောလားဟောကြည်ဒီဘူရင်ကြနေသူကစိတ်ကနေပြီးတော့မှအဲ့ဒီမင်းသမီးပေါ်မှာပဲစောစိတ်တစ်ခုတည်းတော့အာယုံပေါ်မှာအဲ့ဒါကြီးကိုနှစ်သက်အာရသဘောချပြီးတော့လောဘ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 အဲ့ဒါဖြစ်နေတယ်နော်ကုသိုလ်လားအကုသိုလ်လားအဲ့ဒါလုံးဖြစ်သွားတဲ့အနေအထားတွေဟာကုသိုလ်အဲ့ဒီအကုသိုလ်စိတ်စစ်ဖြစ်သွားတာကုသိုလ်တရားဒီလျော်ပါသွားပြီအကုသိုလ်အင်အားကြီးရင်ကုသိုလ်တရားအင်အားနှဲသွားတယ်နှဲသွားတယ်ကုန်ခန်းသွားတယ်နော်ဒါကြောင့်ဗုဒ္ဓဘုရားရှင်ကနေပြီးတော့ဗာမိတ်ရှိတယ်လဲဆိုအင်္ဂုတ္တရနိကာယအင်္ဂုတ္တုံမှာအဲ့ဒီမှာပင်စကနိဗ္ဗာန်မှာ ਨੇ ဒူပါတယ်ဘုန်းကြီးတို့အော်ဘာလဲဆိုအော်အဋ္ဌိရူပံပုရိသတ္တဝါပရိဟာတယတိဋ္ဌိဆိုတဲ့စာပိတ်တပိတ်အဲ့ဒီဟာဖောက်ဖူးတာအမျိုးသမီးများရဲ့ရုပ်အရှင်းဒီအမျိုးသားတို့ရဲ့အတွင်းတန်တံမှာရှိနေတဲ့ကုသိုလ်စိတ်ကိုကုန်ခန်းသွားစေတယ်တဲ့ဒါပြည့်စည်တဲ့အများကြီးဆက်ဆက်သွားတာဒီပထမပြည့်စည်ဆိုတာစာအုပ်ထဲမှာဖြစ်နေတာလားဒုတန်တံမှာဖြစ်နေတာလားဒီတော့အဲ့ဒီအမျိုးသမီးရဲ့မင်းသမီးရုပ်ကိုကြည်ရင်ကြည်ရင်ကြည်နေကြည်နှက်တယ်ကြည်နူးတယ်အားရတယ်နှိမ့်ချတယ်သဘောကျတယ်ဆိုရင်အဲ့ဒါလောဘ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 ဖြစ်နေတဲ့အတွက်လောဘဖြစ်တော့ဘာဖြစ်သလဲဆိုတဲ့အခါကုသိုလ်တရားတွေကုသိုလ်စိတ်တွေကုန်ခန်းသွားတယ်ကုသိုလ်စိတ်တွေလျော့ပါသွား
ကုသိုလ်နဲ့အကုသိုလ်ဆိုတဲ့နှစ်ခုသည်အဲ့ဒါဟာပါဆန့်ကျင်ဖက်ပဲကုသိုလ်ဖြစ်နေရင်အကုသိုလ်ဖြစ်လို့မရဘူးအကုသိုလ်ဖြစ်နေရင်ကုသိုလ်ဖြစ်လို့မရဘူးအခုအကုသိုလ်ဖြစ်နေတယ်လားကုသိုလ်ဖြစ်နေတယ်လားအကုသိုလ်ဖြစ်နေတဲ့အတွက်အဲ့ဒီအချိန်မှာ तू तू တန်တမှာကုသိုလ်ပေးခြင်းနဲ့ကန့်ခြင်းနဲ့ဆိုတဲ့စိုက်လေ तू မှာတတိကိုမရတော့ဘူး तू ဟိုမှာနှိမ့်ချနေပြီဟုတ်လား तू များလာထိတော့မှ तू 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 ဟာနဲ့ तू အားရလို့နောက်ကနေဟိတ်ကောင်လို့ပြောတော့မှ तू စိတ်ဆိုးရှင်နေအဲ့ဒီအချိန်မှာဟိုကြားတဲ့ကတခုခုပြတ်သွားမှဆိုလို့ तू အာယုံကိုလေအဲ့တော့ तू ကစွန့်အပ်လောက်မြင်တယ်လေဆိုတာအဓိပတိတတ်တဲ့စိတ်အဲ့တော့အာကုသို့နဲ့အာကုသို့ဘာဖြစ်သွားရင်လွန်ဘိုးသွားရင်ကုသို့စိတ်ကြီးကုန်ခန်းသွားတယ်သဘောပေါ်တယ်နော်ကဲဒါကနေပြီးတော့မှဘွဲကြည့်သူတို့ရဲ့တန်တာမှာဆိုစိတ်ကအစင်မပြတ်စက်တိုက်စက်တိုက်စက်တိုက်ဖြစ်နေနှလုံးသွင်းမှုပေါ်မှာမူတည်ပါတယ်မနတိကရဆိုရင်နှလုံးသွင်းမှုအလုံးသွင်းမှရင်လောဘဒေါသမောဟဖြစ်သွားတယ်နှလုံးသွင်းမှတဲ့အခါကျတော့ဘုရားဗျာရှင်လက်ထက်အခါကလာတော့မှာကိုရောအရှင်မြတ်တပါးဆုံးကကြွရင်အဲ့ဒီမင်းသမီးရဲ့အရှင်သွင်းတန်တန်ဒီလိုပဲပွဲကနေတဲ့ဟောင်းသူကကြည့်မိတယ်ပွဲကနေတဲ့မင်းသမီးကိုသွားကြည့်မိပြီးတော့နှလုံးသွင်းမှနဲ့ကိုတော်ကနှလုံးသွင်းမှန်တဲ့ကိုတော်ကနေပြီးတော့မှအဲ့ဒီပွဲကနေတဲ့အမျိုးသမီးကိုကြည်ရင်ကြည်ရင်ကနေပြီးတော့မှသူအတွင်းတန်တန်ထဲမှာရှိတဲ့စိတ်စီတသိရှုပ်တို့ရဲ့လှောက်ရှားပြောင်းလဲနေတဲ့သဘောကိုသူညာထဲမှာထင်တာညာထဲမှာထင်တာညာထဲမှာထင်တဲ့အခါကျတော့အပေါ်ကနေပြီးမင်းသမီးလို့ဆိုပေမဲ့အတွင်းထဲကစိတ်စီတသိရှုပ်တို့တုံထုံလုံးစုံနေတဲ့သဘောပါပဲလားလို့နှလုံးသွင်းမိတယ်အဲ့လိုနှလုံးသွင်းရကနေပြီးတော့မှအဲ့ဒီနှလုံးသွင်းမှုကိုစိတ်အစင်မပြတ်ပဲဆုံးခံကြွပြန်ရကနေပြီးကြောနာကြဘာမှမလုံးနိုင်ဘူးသူကဒီစိတ်စီတသိရဲ့သဘောတရားတွေကိုနှလုံးသွင်းနှလုံးသွင်းပြန်လာကြောနာရောက်တော့ထပြီးတရားထိုင်တဲ့အခါအဲ့ဒီမင်းသမီးရုပ်ရှင်းသွင်းတန်တာဘုံဟာနာမိတ်ကိုကြည်ပြီးတော့မှစိတ်စီတသိရုပ်တို့ရဲ့လှောက်ရှားဖောက်ပြန်ပြောင်းလဲနေတဲ့သဘောတဘောဝကိုကြည်ပြီးတော့အဲ့ဒါကိုနှလုံးသွင်းတာညာနဲ့မှထင်သွားတဲ့အခါကျတော့အဲ့ဒီထင်လာတဲ့ညံကိုအခြေပြုပြီးတော့မှပြန်ရှုတော့ဖြစ်ဖြစ်မြင်တယ်အတုခန္ဓာကိုမှလည်းစိတ်စစ်တဲ့ရုပ်တို့ရဲ့အဲ့ဒီမှာဆက်သွယ်ပေါင်းစပ်နေတဲ့သဘောကိုကြည့်လိုက်တဲ့အခါကျတော့ရမ်းတိုင်းဖြစ်သွားတယ်နှလုံးသွင်းမှလို့နော်မင်းသမီးကိုကြည့်တာလားမင်းသမီးရဲ့မင်းသမီးကခုံမြူးတူးနေတဲ့အချောင်းရင်းကိုကြည့်တာလားအချောင်းရဲ့အချောင်းရင်းကတခြားလားစိတ်စစ်တဲ့ရုပ်လားအဲ့ဒါကိုကြည့်လိုက်တဲ့အချိန်ကကျတော့အဲ့ဒီမှာသူကနှလုံးသွင်းမှန်သွားတဲ့အတွက်ကြောင့်ရဟန္တာဖြစ်သွားတာဟုတ်လားအေးနောက်ကိုတော့တပတ်ရှိသေးတယ်ဆုံးကသွားရင်အိမ်ကနေပြီးတော့တကာကနေပြီးတော့မှတကာနဲ့တကမနဲ့ခန့်ငယ်ငယ်လေးပါပဲအိမ်တော်တဲ့တာတိတ်လဲမကြသေးပါဘူး9လ10လလောက်ရှိမှာပေါ့ကလေးကမရှိသေးဘူးကိုယ်ကလည်းမရှိသေးဘူးသူယောက်ျားကလုတ်ကိစ္စတစ်ခုနဲ့စိတ်ဆိုးတာအဲ့ဒါကြောင့်သူမိမငော့ဟော့ငော့ငန်းអော်လိုက်တာអော်လိုက်တဲ့အခါကျတော့ငော့ငန်းလိုက်တဲ့အခါကျတော့သူမျိုးသမီးကနေအိမ်ပေါ်ကနေရှင်းသွားရှင်းသွားတဲ့အခါကျတော့ကိုတော်အရှင်မြတ်ကနေပြီးတော့မှဆုံးခွာကြွတိုးထဲမှာကြီးတိုးလို့တိုးထဲမှာနေတာနေမှာပေါ့ဣတိနဲ့ဒီကနေသွားတယ်လို့ပေါ့သူကဣတိနဲ့ဒီနေသွားတယ်လို့လမ်းထဲမှာတိုးထဲမှာဘယ်သူမှမရှိတဲ့နေရာတနေရာကနေပြီးတော့အဲ့ဒီရောက်တဲ့အခါကျတော့ဒီမျိုးသမီးကသူကကိုရောအရှင်မြတ်တွေ့တဲ့အခါကျတော့တောချထက်မှာကြောကြောလန်းလန်းနဲ့သွားနေတာနေမှာပေါ့သူကသူယောက်ျားစိတ်ဆိုးလို့သာထွက်ပြေးလိုက်ရတာတောထဲရောက်ကျတော့ကြောစိတ်ဝင်လာနဲ့ဒုပါတယ်ကြောစိတ်ဝင်လာတဲ့နဲ့အမြအဲ့ဒီမှာမလုပ်လို့ဆိုအဲ့ဒီမှာဘယ်သူမှမရှိဘူးနောက်တော့ကိုရောအရှင်မြတ်တွေ့တဲ့အခါကျတော့အာကုလူစိတ်နဲ့ကိုရောကိုကိုရောကိုတွေ့တွေ့ချင်းသူကအာကုလူရဲ့စိတ်နဲ့ဘာလုပ်လဲဆိုအာကုရသဘောမျိုးနဲ့ကိုရောကိုပြုံးပြတာရည်ရသွားရည်တဲ့အခါကျတော့သွားပေါ်သွားရည်တဲ့အခါသွားပေါ်သွားတာသူစိတ်ထဲကတော့ဟိုကအကုသူစိတ်နဲ့ဆိုတော့သူယောက်ျားနဲ့ဟိုမှာမလုပ်လာတဲ့ဟိုကူရောနဲ့ခန်းငယ်ငယ်နဲ့ဆိုတော့သူတို့နဲ့အရွယ်တူမတိတ်မယိမ့်လေးဆိုတော့ဟိုစိတ်ဖြစ်ဖြစ်မှာပေါ့ဟုတ်လားအကုသူစိတ်လောဘစိတ်အဲ့ဒီစိတ်ဖြစ်ရင်လည်းဖြစ်မှာပေါ့နော်
Hello, say Jim, Chip Melo, Eddie Magodoga, maybe two G. Yare, how G. Let Dwawa mean. Dwago G. We don't map you winning the Eddie Dwago and G. Lady Catalo, Edo, but to we da. So I'm going there to anybody, Eddie, poor Larry, Dwago, achieve you, we don't map, Dwan, Dakabo shooter, deep to we da. Kanaga, maybe don't map, but to we da can maybe do shoe like that, mean Lady Catalo, deep new the Migo Balalodo, as you sue women. But we da so da khanda ko the ma ayu ri ji ji ha da patu we da be patu we da na se shi da wo bya ai patu we da tu a ai tu a to khu ko chi pyu wi do ma khanda to khu long ji lite da kha ayu su yi kala kala twa ni da wen mye ya de ayu su kala kala twa ni da wen mye ta man ko do tala tia na long ma twin bu so lo shin yo ni do na mana tikara ma hou pe ne a yo ni do mana tikara so no do bya the ma patu ma me shi wu ai ko do ne ai de ka ma ne ma pyo sa ko Taman guru so ino, hau lah. Aku dah dia nalung tuan tuan ni, tapi macam tu budu sih mah, be. Tu nalung tuan mana? Nalung tuan mana? Kata dia, di asyik di asyik mana? Ajaunga asyik asyik mana? Tapi macam nalung tuan muba ma, mudi deh. Mereka mereka cie cie ni guru tabahkan ni biro, adi nalung tuan malu, yang dah cipta dah, le, si deh. Aku di guru lepas pamer ni lelai so. Tuaku cie biro, kena duku longu, tu kena lu di apoga menyeru tu. But we die so a mazon but we die so there. Twa achieve you, we don't ma. You sube, me and Lada. The Chanla Nalong de Mula. And Nalong de Mudi, the Yichi de Pia. Nalong de Muso, Pabello, Tamache, Nalong de Nabobia. Somchache, Somchache. Pareto? Somchache. And he's Somchache and the video. Pabello, Bahabe, Bluebello. Somcha late de Tama. Walk tall of Yorago. Walk tall the Erima. Somchade, Somchade Sudaka, Manadigara. Sabi masuda, no? Eh, nalung tuan muka nabi agong kaku lede suin lebe di asyik uji biro ma menyang punya segituan nende. Agar ini nalung tuan main le kili tadi buat tuan nende asyik ha asyik be. Tapi men nalung tuan muka ma mudi de. Tapi apa lah? Kau ma bi eri sura kajado di kuro asyiknya kan nabi tu se asyik apa? Sedih, nalung tuan tuan yang sungkan tuan yang di kemalai tu lah yang tuak happy tu gayu masa itu tu ni naga yuzu ni naga kuat. No do tu ni udara ni bi leisha lah. Betul tak leisha? Leisha dia kacau di ni tu bi madu lekula sempialo media kacau. I ni tu bi dong ni leu yuzu itu kono kala lah tuan yang dah tuan leh. Tu gua tu yuzu tiemila. Mati ini gili dah naik sekarang awam ya. Asyik lumia orang jinem awalnya mahuk lah. Di luar ji eri mah. Yuzu ni yang kan eri kan guru asyik cina nalom tu ni. No eri guru le, yang dah biasa le. Di luar guru dewa kan ni biro ada luar bo. Dah nalom tu ni bu mana tu? Eri kan tu nalom tu ni pe ma mudi tuar eh ni tahu biasa apa no? Tu nalom tu ni aku ajaun ni ada mana kasur eri. Kerja pihak ama, mampakai dek. Aku do, abdi masing ni, si dek asyik ane biro, nalung tuin, mamang kangkang, nalung tuin dapu, melubula. Sudah, sedi sedi tadi apa sih ni ko, dah sedi sedi tadi, jauh do ye, oh, sedi sedi tadi jauh do kan biro ma, suang suang ni dah be, di kana, ada lumi ame, puni ko dengan biro, lubed lubed tuar, lubed lubed, di mana dia cengi na, semua biar dia cengi dia cengi ma, do. Dekaan ni luwe benda. Ini ni dek dekaan le, sih dek kaca tu. Oh, balu le. Punya eri luwe utah tu alida. Ia be mana tu eri luwe sabi tu alida. No hua pen dia pen di guru jua dek dek suruh pen le tu apa leyo. Eri doka. Eri luwe tu alika. Luwe mandaka cuci mandai tu bila kaca tu. So so nado biad lupa. Tiwing Diwain ni, diwain tema, sekon ni sekon ni si dia, new demi, bengkelian ni biro, oh min demi ni kap, asal ada min demi lumba ni lah, punya, not dom hobiya, tu sesi dia tu je, jo, lo sharp yang ni dia pungsang, punya kan ni bi, ji biro, kekata, tu bau tu tu dia lezu, pertama usung sosai tu tu dia, sosai sudah ka, sehingga hampir ni se. Sosai itu tuan tuan mida di pun jika tu yang sosai, oh saya ni kini lagi bunji, saya kini lagi bunji. Sosai kah saya ngah hong belau, biar dah leh sudah kah.
ဒီအမျိုးသမီးရဲ့ခန္ဓာကိုယ်ခန္ဓာကိုယ်ရှင်းသင်တန်တန်ပုံဟန်နမိတ်တွေအမျိုးမျိုးပြောင်းအောင်လုပ်လိုက်တာမိန်းသမီးအရှင်းသင်တန်တန်ပုံဟန်နမိတ်ကိုကြည့်မယ်ဆိုရင်ဒီစိုးစိတ်ကိုအခြေပြုပြီးတော့မှကတယ်ခုံတယ်နောက်ပြီးတော့မှကွေးတယ်ဆန့်တယ်ဆိုးတယ်အစရှိတရားဖြင့်ခန္ဓာတစ်ခုလုံးမှသူ့ရုပ်တရားရဲ့အခြေအနေကိုကြည့်လိုက်တော့အမှုရအမျိုးမျိုးပြောင်းနေတာကြည့်ရတယ်မင်းသမီးကနေပြီးတော့မျက်ခုံးလေးတွေမှမထားဘူးမျက်ခုံးလေးကပင့်ကပင့်ကနဲ့လုံရသေးတာဘာကလေးကလည်းပြုံးကပြုံးကမျက်လုံးကလေးကလည်းလက်တယ်လက်တယ်လက်ကလေးကလည်းကိုယ်ကိုယ်ကောက်ကောက်ဟာဟိုသူကတခါပြန်ဟိုတော့ဘာလဲဆိုသူဒီလေးကလည်းသူများဆွဲဆောင်တဲ့အနေထားနဲ့ဟိုဟိုဘက်ဒီဘက်ကခုံမြူးတူးပဲလိုက်ပြီလေဟာသူချီတော့လည်းပဲချီဖြားနဲ့ဖြားလေးတော်မှဒီပင်နီယာမှမရှိဘူးအနအကုန်လုံးပါလို့လို့ဆိုကခုံမြူးတူးနေတဲ့အနေထားကိုကြည့်အဲ့လိုဆိုတဲ့အခါကျတော့အဲ့ဒီမှာဘုန်းကြီးကဒီမင်းသမီးကရှင်သူ့ရဲ့ရုပ်သွင်းအမျိုးမျိုးပြောင်းနေတဲ့အနေထားဟာတခြားလားစောစက်ရဲ့ဆွာအားလားအိုးစောစက်ကနေပြီးတော့မှဒီလူတွန်းထိုးလုံဆော်နေတဲ့အခါကျတော့စောစက်သူစောစက်မှာဘာရင်ဖြစ်နေတယ်လဲဆိုသူလဲလောဘစိတ်ပဲဖြစ်နေတာပေါ့လောဘစိတ်မှာယူယူမဟုတ်ပါကွာသောမနတ္တဟာကုတ်ဒိဋ္ဌိကတ္တသံပယုတ်အသင်္ကရိကစိတ်လောဘမှုပထမဆက်ကြီးရဲ့ဗျာသူမှရှင်းနေတာနော်အဝမ်းမြောက်ဝမ်းတားရဲ့စပယ်ရှယ်ဟိုမှတီးလိမ့်မုတ်လိုက်တဲ့အတိအမုတ်တွေနဲ့ကွက်တိအဝင်ဝင်ချသူ့ရဲ့ခြေရှိလက်ရှိတွေအိုးအမှုအရာအတွင်ပြန်ဟူတီးတဲ့တီးလုံးနဲ့ကွက်တိကောင်ကွက်တိကြောင်သူကနေပြီးတော့မှလှောက်ရှားရင်းကျင်နေတာတခြားလားစောစဲရဲ့စွာအားလားအဲ့ဒါကိုကြည့်ပြီးတော့ဘုန်းကြီးကဒီမင်းသမီးရဲ့တန်တမာကြည့်မယ်ဆိုရင်တော့โอ้บาชิเลซอสิ่งฉิเสร็จตวยนี่เดตะหะสาดะตะโบเปียวซะมาเลนสิ่งฉิเสร็จตวยนี่เดตะหะสาดะซอดาอตุตะกวะอตุตะกวะผิดบ่ผิดเพ่ရှင်บ่ရှင်เพ่เตียะดิหลูเปียวดาเนาะตะหะสาดะซอดากาရှင်บ่ရှင်เพ่ดาเมเนคะเนซามาเซฮ้ออามะเนาะအဲ့တော့အဲ့ဒီမှာသူ့မှာကြည့်တဲ့အခါကျတော့မင်းသမီးရဲ့ရှင်းသင်တန်တန်ပုံဟာနမိတ်အကျဉ်းကြောင့်လည်းအထက်ကျစောစိတ်တွေအဲ့ဒီစောစက်ကနေပြီးတော့လောဘစောဖြစ်နေတဲ့အတွက်ကြောင့်အဲ့ဒီလောဘစောရဲ့နောက်မှာဘာလို့လဲဆိုဝမ်းမြောက်ဝမ်းသာဆိုတဲ့တောမနတ်တွေရောမပါဘူးလားဟောဒီဝမ်းမြောက်ဝမ်းသာပရိသတ်တွေကိုအဲ့ဒီမှာဟိုဒီလိုကပြလိုက်တယ်ဆိုရင်ငါ့ဘလို့အထင်ကြီးကြမယ်ဆိုတဲ့မာနတွေရောမပါဘူးလားဟာလောဘရဲ့မာနရဲ့ဟာငါဆိုတဲ့အဲ့ဒီအယူဆွဲသူ့မှာမရှိဘူးလားတိတ်တီရဲ့လောဘရဲ့မာနရဲ့တိတ်တီရဲ့သူစီတိတ်တီရဲ့ရှင်သွားပုံနော်စိတ်ဒီစီတိတ်တီရဲ့ရှင်သွားပုံအမအပေါ်အခွင့်ကြည့်ပြီးတော့သူငါငါပဲလို့ပဲညာပါညာသတ်မှတ်နေတတ်တာအတွင်းထဲမှာတေချာကြည့်ပေါ့သူရဲ့စိတ်စော့စိတ်လေးတွေဖြစ်နေတဲ့ပုံစံလေးတွေတစ်ခုပြီးတစ်ခုစက်တဲ့တွန်းထိုးလုံဆော်နေသလိုအတွင်းအပြင်မှာရှိတဲ့အတွင်းတန်တန်ခါလက်အမျိုးမျိုးမပြောနိုင်ဘူးလားပြောင်းနေတဲ့အနေအထားတွေကိုဒါစိတ်ကြောင့်ရုပ်ရှင်နေတာပြောဆိုပါလေနော်စိတ်ကြောင့်ရုပ်ရှင်နေတာဒီမှာတဟဇာတအိညာမိညာအဲ့ဒါတဟဇာတပြည်စည်းတဟဇာတဆိုတာအတူတကွဖြစ်ပေါ်ဖြစ်ဖက်ရှင်ဖက်တရားတွေကိုအပေါင်းစုတွေအပေါင်းစုပြီးစွမ်းဆောင်နေကြတာနော်အဲ့လိုဆိုတဲ့အခါကျတော့ကဒီနေရာမှာဒေဂျာလေးကြည့်လိုက်တဲ့အခါသူ့ရဲ့ကုသိုလ်စိတ်ဖြစ်နေတာလားအကုသိုလ်စိတ်ဖြစ်နေတာလားအကုသိုလ်ဆိုတာအဲ့ဒီမှာအလောဘလားလောဘလားလောဘဆိုတာတခြားအလောဘလားလောဘလားလောဘဆိုကုသိုလ်လားအကုသိုလ်လားဒါဆိုအဲ့ဒီအလောဘဆိုတဲ့ဟုတ်လောဘဆိုတဲ့အကုသိုလ်ဟာသူ့ရဲ့ရှင်ဖက်တရားတွေလည်းပဲအကုသိုလ်ပဲဖြစ်သွားမှာပေါ့ကုသိုလ်တော့ဖြစ်နိုင်စရာအကြောင်းအဲ့သူမင်းသမီးရဲ့တန်တာမှာဖြစ်နေတဲ့အနေအထားကိုပြောနေတာနော်ခံစားတဲ့လူရဲ့ဖက်ကိုပြောနေတာမဟုတ်ဘူးနော်စောစောနာတော့ကခံစားတဲ့လူတွေရဲ့ဘုံမှာဖြစ်နေတဲ့စိတ်စီတသိက်ရဲ့ဆက်နွယ်မှုသဘောကိုပြောပြပြီမလားအခုတစ်ချိန်မှာကြတော့ဗာလဲဆိုမင်းသမီးတန်တန်မှာဖြစ်ပေါ်နေတဲ့အရှင်းတန်တန်မှာဖြစ်ပေါ်နေတဲ့စိတ်စီတသိက်ရုပ်တို့ရဲ့လောက်ရှားပြောင်းလဲနေတဲ့သဘောသဘောဝတွေကိုပြောနေတာနော်ဒါကြောင့်ရုပ်ကြောင့်စိတ်ကြောင့်ရုပ်ရှင်နေတယ်ဘုန်းကြီးကတပည့်တယောက်ကမေးဖူးတယ်အရင်တော့ဒီနေ့မှာဟုတ်တော်လေးလုံးဖက်ကအရှင်ဖျားတယ်အရှင်ဖျားတယ်အဲ့ဒီမှာတပည့်တော်ကရုံချောင်းစိတ်ဖြစ်တယ်ဆိုတာတပည့်တော်နားလည်တယ်လေအေးမင်းနားလည်တာပြောဆိုမှာရုံချောင်းစိတ်ဖြစ်တယ်ဟုတ်မှာအရှင်ချောင်းဒီစိတ်ဖြစ်တယ်ဆိုတာတပည့်တော်လက်ခံတယ်လေ
အဲ့ဒါတော့တပည့်တော်နားလဲလားနားလဲတယ်လဲလဲလဲလုံးလဲလမ်းမိတယ်ဟိုအရှင်းနဲ့မျက်စိနဲ့တိုက်တော့မြင်စိတ်ပေါ်တယ်မြင်သွားတယ်အဲ့ဒါမြင်စိတ်ပေါ်တယ်အဲ့ဒါတပည့်တော်နားလဲတယ်အသားနဲ့နားအချီနဲ့ကြိုက်တော့ကြားစိတ်ပေါ်တယ်တပည့်တော်နားလဲတယ်တဲ့သူပြောတာလေအဲ့ဒါကြတော့ဘာလို့လဲဆိုတော့ဟိုရုပ်ချောင်းစိတ်ဖြစ်တာပြောစမ်းလားအရှင်းကလည်းရုပ်အသားကလည်းရုပ်အဲ့ဒီအရှင်းအသားဆိုတဲ့ရုပ်ကဟိုနားအချီဆိုတာလဲရုပ်မျက်စိအချီဆိုတာလဲရုပ်အဲ့ဒီရုပ်ရုပ်ချင်းထိခဲ့လိုက်တော့တိစိတ်ပေါ်တတိယတော့နားလည်တယ်တဲ့အဲ့ဒါဒါပေမဲ့လို့စိတ်ကြောင့်ရုပ်ဖြစ်တယ်ဆိုတာအရှင်ဘုရားတဲ့စိတ်ကြောင့်ရုပ်ဖြစ်တယ်ဆိုတာကတတိယတော့ကဟိုနားမလည်ဘူးတဲ့စိတ်ကြောင့်ရုပ်ဖြစ်နေတဲ့အနေအထားကိုနားမလည်ဘူးတဲ့အဲ့မေမေနားနားမလည်ဘူးဆိုလို့ရှိရင်သူ့ကိုရှင်းပြတယ်သူ့ကိုရှင်းပြတယ်ရှင်းပြတဲ့အခါကျတော့မင်းတွားချင်တယ်အခုထိုင်ရကနေထချင်ထချင်အရင်ဆုံးမဖြစ်ဘူးလားမဖြစ်တယ်တဲ့ထချင်ထချင်ပြီးပြီးတော့မှထရတာမဟုတ်ဘူးလားထတဲ့ရုပ်တရားတွေဟာဒီစိတ်ကိုအကြောင်းခံပြီးတော့မှရုပ်ကိုဖြစ်ပေါ်နေရတယ်မဟုတ်လားတကယ်လို့ပြောပြတယ်အဲ့ဒီလည်းမင်းတွားသဘောမပေါ်သေးဘူးကွာဒီကောင်နဲ့နှစ်ပိုင်းတုံးနောက်ဆုံးကြတော့ဘလို့ဥပမာပေးရတာလေဒီမင်းသမီးကတဲ့ဥပမာနဲ့သူပေးလိုက်ရတယ်မင်းသမီးကလည်းဥပမာကြတော့သူကရှင်းတော့တာကိုကွာမင်းသမီးကသူကားချင်တဲ့စိတ်နဲ့အားရပါရကခုံမြူတူးနေတဲ့အနေထားမှာအခုဒီစိတ်တွေဒီစိတ်တွေဒီစိတ်တွေအဲ့လိုဖြစ်နေတယ်ဒီစိတ်ကြောင့်ဒီရုပ်တွေကကိုင်းကော့ဆံပြီးတွန့်လှန်ပြီးတော့မှအမျိုးမျိုးအချင်းတင်တန်တန်ပုံဟာနမိတ်အရေးအကြောင်းတွေအမျိုးမျိုးပြောင်းနေတယ်ဆိုတာစိတ်ကြောင့်ရုပ်ဖြစ်နေတာပေါ့ကွာအဲ့လိုပြောတာဘာကြောင့်မဖြစ်တယ်လဲစိတ်ကြောင့်ရုပ်ဖြစ်နေတဲ့အခါကျတော့စိတ်ရဲ့စိတ်ထဲမှာဘာစိတ်လဲဆိုစောစိတ်ပါစေပါလေစောစိတ်ဆိုတာတခြားလားစီစီတနာကိုပြောနေတာလားစီတနာနဲ့စောသည်အတူတူလို့နားလည်ရမယ်စီတနာနဲ့စောသည်တွန်းထုတ်လုံးစော်နေတဲ့အနေအထားကြတော့အဲ့ဒီမှာဘာလို့လဲဆိုဒီအတွင်းထဲမှာစိတ်စီတသိရုပ်တုကနေပြီးတော့မှအတူဘူးပေါင်းပြီးတော့မှစိတ်ကြောင့်ရုပ်ဖြစ်နေတယ်စိတ်ကြောင့်ဘာဖြစ်နေစိတ်ကြောင့်ရုပ်ဖြစ်နေတယ်ယူယူရုပ်လားရှင်းတင်တန်တန်ပုံဟာနမိတ်အရေးအကြောင်းတွေပြောနေတာလားဒါဆိုလို့ရှိရင်မင်းသမီးကနေတယ်လို့ဆိုပေမဲ့လို့အဲ့ဒီမင်းသမီးကကနေတာလားစိတ်စီတဲ့ကတွန်းထုံလုံးစော်နေတယ်လားယုတ် စိတ်အကြောင်းခံပြီးယုတ်ဖြစ်နေတာနာအကြောင်းခံပြီးယုတ်ဖြစ်နေတာသဘောပေါက်တယ်နော်ဒီနေရာမှာသူ့ကိုတဟဇာတအတူတကွဖြစ်နေကြတယ်ဆိုတဲ့အခါမှာဒီမင်းသမီးကတဲ့အချိန်မှာကလို့ခုံလို့ကောင်းနေတယ်ပျော်နေတယ်ဘောကွာပြောနေတယ်ဝမ်းမြောက်နေတယ်ကြည်နူးနေတယ်ဆိုတဲ့အခါဒီစေတသိက်ကဘာစေတသိက်လဲဆိုတဲ့အခါဝေဒနာစေတသိက်ပြောစမ်းပါလို့ဝေဒနာမှာသောမနာသဝေဒနာကိုကဝေဒနာဆိုဘယ်နှမျိုးရှိလဲဆိုရင်ဝေဒနာ၅ပါးဝေဒနာပါဒီမင်းသမီးကိုတို့ကြည်ပြီးတော့တဟဇာတနဲ့အညံ့မြညတို့နားလဲတယ်လို့အချင်းချင်းပြီးပြောသွားနေတာနော်အဲ့ဒီတော့ဒီမှာတဟဇာတအတူတကွဖြစ်နေတာနောက်ပြီးတော့အင်းညမင်းညအရှင်းအချင်းချင်းဆက်တွယ်ပြီးတော့ဖြစ်နေတာအဲ့ဒီသဟဇာတနဲ့အင်းညမင်းညမနေ့ကနေ့ဆာမှာအသေးစိတ်ခွဲပြမယ်ပဲပေါ့ဒီနေ့မနေ့ကတော့အဲ့လိုအချမ်းချင်းပြောသွားမယ်ဒီမင်းသမီးရဲ့တန်တန်မှာဘာဦးစီးနေသလဲဆိုတဲ့အခါစိတ်ဟောဝေဒနာပြောစမ်းပါလားစိုးစိတ်လို့ဆိုရပေမဲ့အဲ့ဒီမှာစိုးစိတ်ဆိုတဲ့စိတ်အဲ့ဒီစေတနာထဲမှာဘာလို့လဲစေတနာဆိုတာကစေတသိက်ကိုပြောတာနော်စေတသိက်ဘယ်နှပုံးဘယ်နှလုံးရှိလဲအားစင်းနေနှလုံးစေတသိက်ဘယ်လိုရှိလဲအဲ့ဒီစေတသိက်50နဲ့နှလုံးရှိတဲ့အထက်မှာအခုအချိန်မှအဲ့ဒီမှာဗာစေတနာနဲ့ဆက်ဆက်တဲ့ဒီဝေဒနာဝေဒနာဝေဒနာကဥစည်းနေတာဘယ်သူကဥစည်းနေတယ်လဲအဲဝေဒနာကနေပြီးတော့သူကားနေတဲ့အချိန်မှလေကားနေတဲ့အချိန်မှဘယ်သူကဥစည်းနေတယ်ဝေဒနာဝေဒနာဆိုတာသူပျော်တယ်လေကားလို့ပျော်တယ်ဆိုတာသောမနာတဝေဒနာဖြစ်နေတယ်မလားဒါပေမဲ့လှုပ်ရှားတာအဓိကမဟုတ်လားပထမပိုင်းမှာဟုတ်တယ်မှန်တယ်ဒီစိုးစက်ကစေတနာကအရင်ဆုံးကဟုတ်တယ်အခုကကနေဆက်အချိန်ကကလာမှာကာယင်ကာယင်နဲ့အရှင်ရလာပြီလေကာယင်ကာယင်နဲ့အရှင်ရလာတဲ့အခါကျတော့ဒီမင်းသမီးရဲ့တန်တမှာကြည့်အရှင်ရလာတဲ့အခါကျတော့မင်းသမီးကနေပြီးတော့ကာယင်ကာယင်နဲ့ပျော်လာတယ်ဝမ်းသာလာဝမ်းသာလာတယ်ဝမ်းမြောက်ဝမ်းသာသူကကတော့ရှင်းချက်ဝမ်းချက်ကွတ်တီကွတ်တီကွတ်တီကြာနေတယ်ဆိုသူပျော်လာတာပဲကိုယ်တော့ကာဖူလားကာဖူလေအဲ့လိုဟုတ်လားပြောလာတာလीပြောလာတဲ့ခါကျတော့ဝေဒနာကဥရှိတယ်ဗောဗျာ
We didn't kanda po. Kanda ne dio yin pa kanda. We didn't kanda ka uzi ni de. We didn't kanda pio pio pa pa ga ni de. Ah pio pio pa pa aya wa ya. Edio ga ni de so de ha adika so bi me. Patama u song ga ga de so de tin khara ka adika. Kai kai ne pio twa de a chai ma vedana ga adika phit twa de. Vedana ga nei pi do ma vedana ai di ha o nga ka lu kaung de so de amat tin gida tu ma mi shi u la. Kalau kau ni sudah amat tinggi tadi, dechala tinjala, tinjaga nolai, wedanaga usang, tinjaga nolai, nanti kuka balai sudah ka, oh no, tingkara, nanti kuka balai, tingkara sudah dechala si dina so biodala, asadong adua uzi lari no, aku adua piodware cengma, berdua uzi dua nolai piodara, tingkara ka nolai. Wenyi si dia tu, wenyi ngalibeh edima, wenyi sudah kah di kare kongre, ane Itali dia, Abu Jali dia, tabogu tu, wenyi ngado tidak dia tabogu si dia tu, alung ye not life si tu kena, wira naga usang jane nama kanda tombaka not life, jane kanda tombaka apa itu, not life, ini suji not ada ku, yuk rubeh kanda. Bakana balik, rupa kanda, dah bahasa dah aduh degu apa sih ni jadi, so we me lebe uzia uzia si dia lubion ni dah no, dua uzia si ni dia dua, eli cahimah di jauh dia di lebe si dia na so leok leg panie dia, tapi mau hubula, nasi leg panie dia cahimah si dia na so pertama donga adika jadi no, no bing biodor ya kama berdua adika jadi le, we dia na, nasi lu sih pertama binga Eri tengkara sudah ajakan nabi doa, bisi tengkara ka, bisi jangan si detik deka, bisi apa, bisi apa, asal usungga minum ikan ni esen meja kendonga tengkara ka, usi de, bisi, tuntun longsora dechala segu, tuntun longsora dechala si denalai, bisi ne kacih ne kongsi ne baci ne nyaci ne sorali. Tercela si dana lah, si dana kat tercela uzi ni dala, uzi ni dia suruh duga, acang boh piak, acang suruh duga, PC, payah PC le suruh bahasa da, PC, inya PC kan ni bahasa da PC kuda lah, no, pa PC le, so so nalong aji su dudu ye, nalong barang mah biola daka, eraka, oh anandra PC ubion ni dah, no, aku main tu biya ece ini ubion dah daka. Tahasa dah jizi, sesi itu tak yudika, aduh dewa, bangsi biro, inya, acin, abian, alam, apa sih nebula? Sih ni dia acin ma, jizi ne, jizi ok masuran, namu masih ula. Edo pertama usonga si, kacine, huma si cek, wacet, si dia tahu, bone, si ni, mone, edi ane biro, ho di lay dek kacine, kacine si dia masih la ula, kacine si dia cakala si dia nalah, si dia na, edi kacine si dia na ka. Jisi, acang ubi. Adi cengah jero, thalare, kalare, sude, diyuk diari ka, tercela, acula, acusu ini, pisiupa. Nasi ini, adi mah, ho, susu kabiu de, wirna, tinya, wengi, adi kandari lebe, pisiupa. Nabi yuk diari lebe, pisiupa, jisi, pisiupa. Biasa mana? Zabeng itu apa? PC, PC apa? Acang dia di PC, cuci dia di PC apa? Adi mana? Not like. Siapa ni dia? Ya, kan? Eh, kan? PC apa? Lo kau dah? Jesus biudai ya, Jesus biukanai ya. Eh, dah lulu nampu nale. Siapa? Si dia nak semua mabain di lulu syamu siapa bapa lah? Tapi macam kain minum dia kain ni. Asyik ya lah dekah kain ni. One ni dah lah piola lah. Piala resu tercela tu mana dah wira nala? Ha, ini jadu wira naga usi tuare. Berapa usi tu dale? Tazu wira naga tizi jane nangkanda tombane jokanda di tisyupa. Tizi ni, ha, oh Yesu piuda ye, Yesu piukanda. Nada ku apa resu? Jane cuye, dah bahasa dah tizi ubi ni dah no? Piala elu aduh degu, macam ni jauh lah.
ကျွန်တော်ပေါင်းစားပြီးတော့မှအဲ့ဒါလိုဖြစ်ပေါ်နေကြတဲ့အနေအထားတွေဥပမာဒါရှင်းသွားပြီရှင်းသွားပြီဥပမာပေးရမယ်ဆိုလို့ရှင်ဦးစီးရတို့ဆိုပါစို့ချက်ပါဟင်ချက်တယ်ချက်ပါရဒီဒင်းစားချက်ပါရဒီဒင်းချင်ချက်သားကြော်ဝဲဖြစ်မြဲချက်သားဟင်တော့မဖြစ်ဘူးနော်ဒီတော့ကဒီစည်းကိုဆက်သွင်းနေတဲ့ပုံပြောတာမင်းသမီးကနေဒီစည်းဟိုအချက်သားပြောပြောင်းသွားချင်းอ่ะဘာလို့မျက်စိလည်နေမှာဆိုလို့မျက်စိမလည်ပါနဲ့ဒီမှာဦးစီးရဦးစီးရဂျန်နဲ့ဟာ not like အတိတ်ကနေတာမင်းညောင်ပြောနေတာနော်ဇေတသိက်ရဲ့အများကြီးထက်ကနေပြီးတော့တခုတခုဦးဆောင်သွားတဲ့ဟာကိုဥပမာနဲ့ပြနေတာတို့တွေချက်သားဟင်းချက်တယ်ဆိုပါလို့ချက်သားဟင်းချက်တဲ့အခါကျတော့ချက်သားအထက်မှာစီလဲပါတယ်စာလဲပါတယ်ငါယုတ်လဲပါတယ်ချက်သွုံလဲပါတယ်ကျင်းနေနှွင့်နေလဲပါတယ်အာအဲ့ဒါတွေပါတယ်ပါတယ်အဲ့ဒီဟာတွေပေါင်းစတဲ့အချိန်ကကျမဘာလို့လဲဆိုတော့ဟင်းကစားလို့ကောင်းတဲ့ချက်သားဟင်းအစတုန်းကရောထားတဲ့အချိန်တုန်းကတစ်ခုစီတစ်ခုစီကွဲနေတာနော်အာချက်သားကညီတယ်နောက်ပြီးတော့ဘာလို့စားကနန်းနေနောက်ပြီးငါယုတ်ကစားတယ်နောက်ပြီးတော့ချက်သုံးကချက်သုံးကလည်းဘူးဆဆဖြစ်တယ်ဟုတ်လားနောက်ပြီးတော့ခရမ်းချင်းတီကလည်းသူ့အနဓမျိုးပေါ့ကွာအဲချင်းနေခရမ်းချင်းတီကလည်းချင်းတင်းတင်းတစ်ခုစီတစ်ခုစီတစ်ခုစီ꿰တယ်အဲ့ဒါအလုံးပေါင်းပြီးတော့ပြီးဖို့ပုံမှာတင်လိုက်တဲ့အခါကျတော့ပြီးဖို့ပုံမှာတင်လိုက်တဲ့အခါကျတော့အလုံးအရသာတစ်ခုတည်းထွက်လာတယ်ပေါင်းစည်းသွားတယ်အော်ဟိုပေါင်းစည်းသွားတဲ့အခါကျတော့အဲ့ပေါင်းစည်းသွားတဲ့အချိန်မှာပေါင်းစည်းသွားတဲ့အချိန်မှာဘသူကဦးစီးသွားတယ်လဲဆိုကျက်သားဟင်းကျက်သားဦးစီးသွားတာလေကျက်သားဟင်းဒီကျက်သားဟင်းစားလို့ကောင်းလားကွာကောင်းတာဘာလို့လဲငရုတ်တွေကျက်သူနေစီဒီစားတွေအထောက်အပံ့ပေးထားတာဟုတ်ကွာအဲ့ဒီအချိန်မှာကျက်သားကအဓိကနောက်ပြီးတော့စီဒီစားတွေငရုတ်တွေကျက်သူတွေကတာမင်ကဟုတ်လားအေးဒီလိုအထောက်အပံ့ပေးတာပေါ့အခုလည်းပဲစိတ်စီတဲ့တိတ်မှလည်းပဲထူနီးတူစွာပေါ့အခုမင်းသမီးကကလှုပ်ပြောနေတယ်ဆိုတာကအိုးပျော်တယ်တအားပျော်တယ်အစတုန်းကတော့အစတုန်းကနေဘသူကဥစည်းနေတာလဲသင်္ခါရဆိုတဲ့စေတနာကဥစည်းနေတာနော်အဲ့သူအကြောင်းခံပြီးဂျန်နဲ့နံခန္ဓာ၃ပါးနဲ့ရုပ်တရားကနောက်လိုက်ဖြစ်နေတာပေါ့အခုကိုင်းကိုင်းနဲ့ပြောလာတယ်ဟာကလှုပ်ကောင်းနဲ့ပြောတယ်ဆိုတဲ့အခါကျတော့အပြောကဥစည်းသွားတာဝိဒနာကဥစည်းသွားတယ်နောက်ပြီးတော့ဝေဒနာခန္ဓာအော်သင်္ခေခန္ဓာသင်္ခရခန္ဓာဝိညာဉ်ခန္ဓာကနောက်လိုက်သွားတယ်နောက်ပြီးတော့ဒီရုပ်တရားလို့ဆိုရတယ်ရူပခန္ဓာလည်းနောက်လိုက်ဖြစ်သွားတယ်ဒီလိုလေးနေကြည့်ဟူးပထမများရုပ်ဒုနာဆိုတဲ့အယူအဆတွေပြောင်းသွားစေတာသဘောပေါ်လားဟဲ့တပ္ပဟဇာတအတူတကွဖြစ်နေကြတယ်ဆိုပေမဲ့လို့ဥစည်းနဲ့နောက်လိုက်ဒီလိုกว่าသိတယ်ဟုတ်လားเอ้บาซาดาเอ็งเนี่ยญาติเนาะเนเนเล็กกล้วยเลยมะเนี่ยคะเรซะมาเปาะเหมเนาะเอ้ตุตุตันตันมาตุฉีท่อตะลันลันเต็งลันเต็งบะตูอ่ะอู้ซี้นี่ดาแลน่ะเลียมั้ยตุลั้นตั้วได้เฉิงกันมาจัดတော့ซ้อเสร็จก็อู้ซี้เลยเป้บ่บะตูอ่ะอู้ซี้ดาแลฉีท่อลั้นยิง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 เนี่ยไอ้นี่มาบ่าหลุเลยอะเฉิงยะล่ะโอ้ท่าฉินเนี่ยทิ้งฉินเนี่ยตั้วฉินเนี่ยลาฉินเนี่ยซั่นฉินเนี่ยกล้วยฉินเนี่ยตะชาลาฉินเนี่ยฉินเนี่ยสู่ราซ้อไลမလုံးလူမမဟုတ်ပဲပဲလူမမဟုတ်လူဟုမယူနာယုတ်ယူထိုသူတိုက်ထိဥပဒံကင်းတည်တဲ့ဘောကောကူရှာတော့လူလို့မယူရဘူးတဲ့နာယုတ်လို့ယူရမယ်တဲ့လူဟုမယူနာယုတ်ယူထိုသူဥပဒံကင်းတည်ကောင်းပါလားမမေးရှာတော့သောရသောရသောရဆိုတာတခြားလားနန်လားသွားချင်တဲ့သဘောလေးဟာလေသွားချင်တဲ့သဘောလေးကနန်ထက်ကအတိကဘာတူတယ်လို့စောစေတနာသင်္ခါရသဘောပေါ်လားသွားနေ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 တဲ့လှုပ်ရှားပြောင်းလဲနေတဲ့အမှုအရာအသွင်ပြင်လေးတွေကရောက်တခြားလားရောက်လိုက်ဒါဆိုသွားချင်တဲ့သဘောလေးကရောက်ဟန်ပန်မှုရအသွင်အပြင်ဖြစ်ပေါ်လာအောင်စောစဆွမ်းဆောင်ပေးတာအဲ့ဒါကစေတသိက်နာတွန်းနေတဲ့သဘောလေးဟန်ပါအမှုရအသွင်ပြင်ကရောက်အဲ့ဒါဆိုရင်နာနေရောက်လူသွားတာဟုတ်လားဟုတ်ပါဘူးဗျာ
noa twa da ho la khwe twa da ho ya la ba twa da le e ra lu hu me yu nan yau yu tho tu upadan kin tadi ho tabo cha le ku do do mo pyo taw nga do tabo cha le kwa aswe me si taw u le nan yau yu twa ni de lu da ti o ti me sin no aku tabo paw de no ဒါဆိုလို့ရှိရင်ထိန်ထိန်ထထိန်သွားထိန်လာထိန်ဆန်ထိန်ကိုထိန်ပြောထိန်ဆိုထိန်ဒီအနန္တရတ္တိနောက်ပြီးတော့တဟဇာဒတ္တိအင်းမြေနတ္တိအဲ့ဒါနေအောင်ကြည့်စတိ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 ဖြစ်သွားနေတဲ့သဘောတွေနောက်ပြီးတော့မှသူ့ရဲ့ဟောဘာလို့လဲဆိုတော့တဟဇာဒအတူတကွဖြစ်နေတဲ့စိတ်စီတသိရဲ့သဘောတွေအနန္တရတ္တိကတော့အလွန်အမတန်နဲ့တယ်ညာထက်သူမှကြည်နိုင်တယ်သမန္တရသဟဇာတာတော့တော်တော်တန်တန်ကြည်နိုင်တယ်เนาะအဲ့တော့သဟဇာတာကိုတော့ကြည်နိုင်တယ်သဟဇာတာအတူတကွပေါင်းစည်းပြီးတော့လုံနေတဲ့စိတ်စီတသက်ကိုတော့ခမန်းပြီးသွားတယ်ဘောကွာအဲ့ဒါဆိုမန်းလို့မရဘူးလားအဲ့လိုမိုင်းမိုင်းနဲ့တော့ချက်တက်တက်ပြီးလာမှာပေါ့အစတော့မန်းပြည့်ရတယ်ဘောကွာတော့ချက်မချိန်ပြီးပြည့်ရတယ်ဘောကွာချိန်ပြီးပြည့်မှတက်တက်ပြီးမှာပေါ့အစတော့ရန်ဆောင်မန်းတန်းပြီးပြည့်တယ်ပေါ့အတော့ကြမှာအဲ့ဒီမှာချိန်ပြီးပြည့်တက်တက်မိမှာပေါ့ဟုတ်လားအဲ့ဒီတော့မလုပ်လဲဆိုညံနဲ့ပြည့်လွတ်လိုက်ကြည့်ရတာပေါ့ရုပ်ထီသလားနောင်ထီသလားဟုတ်လားအဲ့ရုပ်ထီပြီဆိုရင်ထီဆိုဖွာခနဲ့ကျဲသွားညာဟာဘာပြီးဘာဖြစ်သွားလဲဘာပြီးဘာပြီးပြည့်သွားလဲဘာပြီးဘာဖြစ်သွားလဲဟာဘလူပြည့်စည်းသွားတယ်ဘာပြည့်စည်းသွားတဲ့အခါကျတော့သူနေ့ဆက်သွဲတဲ့သဘောတရားတွေသဘောတရားတွေအကုန်လုံးပြည့်စည်းသွားတယ်ဒီလူနဲ့လည်းမှာပဲပေါ့အဲ့ဒါဆိုရင်ဖြစ်ချင်းပြည့်ချင်းလို့ဒီမပြီးရဘူးနော်ဖြစ်နေတာဘသူနဲ့ဘသူပူးပေါင်းပြီးဖြစ်နေသလဲဒါသိရမယ်ဘယ်စိတ်နဲ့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 ဆက်သွယ်ပြီးတော့ဖြစ်နေသလဲပြတ်သွားတယ်ဘယ်စိတ်တွေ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 ကပြတ်သွားသလဲဒါသိရမယ်နော်ဖြစ်ပြက်လို့တင်မပြီးရဘူးဖြစ်ပြက်မပိုင်ရင်လည်းမပြီးဘူးဒါပေမဲ့ဖြစ်ပြက်လို့သိုံတင်လည်းမပြီးရသေးဘူးဘာနဲ့ဘာပူးပေါင်းပြီးတော့ဖြစ်နေတာလဲဘာနဲ့ဘာပူးပေါင်းပြီးတော့ပြတ်နေတာလဲဒီလိုသိရမယ်နော်ရုပ်ကိုကြည့်တဲ့အခါမှာလည်းပဲဘသူနဲ့ဘသူပူးပေါင်းပြီးတော့ဖြစ်နေတာလဲဘသူနဲ့ဘသူပူးပေါင်းပြီးတော့ပြည့်နေတယ်လဲအဲ့ဒီဖြစ်ပြည့်နေတဲ့အခါမှာဘသူကဥဆောင်နေတာလဲဟုတ်လားသူမဆိုထိန်တဲ့အချိန်ကကြတော့အဲ့ဒီမှာပူးပေါင်းပြီးတော့ဆောင်ရွက်နေကြတာဘသူဝီဒေဇောဝါရောအာဘောရုပ်ရှုတဲ့ပုဂ္ဂိုလ်ဘသူဝီဒေဇောဝါရောအာဘောတက်ကြည့်လိုက်ပါကဖြစ်ပေါ်နေတဲ့အနေထားတဲ့မှာပူးတယ်ဆိုရင်ဒေဇောကဥဆောင်နေပေါ့ဒီဒေဇောတစ်ခုတည်းမပြီးဘူးဈာန်တဲ့နေရာကဝါရောတွေအဲ့ဒီမှာအာဘောတွေပထဝီတွေကနေပြီး तू not like the ဘောနဲ့ဒီထဲမှာပါဝင်နေတာပဲဒါဖြင့် तू ပါဝင်နေတဲ့သဘောကိုလည်းအတိအောင်လောက်ရတာပေါ့ဒီဇောနဲ့ပူပေါင်းပြီးပါဝင်နေတဲ့ဟာအနိကဆုံးကဘယ်သူလဲအဲ့ဒါကိုချိန်ပြီးကြည့်ရတာပေါ့နားလည်လားမာရတော့နေတင်းနေကြိုက်တယ်ခဲတယ်ဆိုရင်လည်းပဲအဲ့ဒီမှာပါလို့လဲပထဝီရဲ့သဘောပဲအဲ့ဒီပထဝီရဲ့သဘောတဘဝကိုကိုကနေပြီးတော့လမ်းကြည့်လိုက်ဒီပထဝီကအမြူးမြူးပြောင်းလဲနေတာပြောင်းလဲနေတဲ့အနေအထားမရှိဘူးလားဟုတ်ပြောင်းလဲနေတယ်ဆိုတာတခါတည်းအစွမ်းကုန်ဖြစ်နေတယ်တခါတည်းညော့သွားတယ်တင်းသွားတယ်အဲ့ဒီကဘာလို့လဲဆိုသူနဲ့တက်ဆိုင်ရအကြောင်းတရားတွေရှိနေလို့ပဲပေါ့သူနဲ့တူရရှိနေတယ်သူနဲ့သဟဇာတဖြစ်နေတဲ့ရုပ်တရားတွေကနေပြီးတော့သူကဥသိနေတယ်ဆိုပေမဲ့သူနောက်လိုက်သူနဲ့အနိကဆုံးသောအရာဟာအာဘောလီလာပထဝီလီလာအာဘောလီလာတေဇောလီလာဝါယောလီလာအဲ့ဒါတွေကိုစူးစမ်းလေ့လာရတာပေါ့သဘောပေါ်တယ်နော်ဒီစိတ်ကိုလည်းပဲသူနည်းဒီစွာပဲစိတ်ပဲစီတသိမ့်နဲ့ပေါင်းစနေတာလဲစီတသိမ့်အချင်းချင်းလည်းပဲပေစီတသက်ကဥဆောင်နေတာလဲပေစီတသက်ကနောက်လိုက်နေတာလဲအဲ့ဒါကိုကွဲပြအောင်ခွဲချရမှာနော်သဘောပေါ်တယ်မလားပေါ့ပြီအဲ့ဒါဒီနေ့မနေ့ကနေ့မနေ့ဖန်နေစာမှဆက်ဟောမယ်ဒီနေ့မနေ့ကသဟဇာတအိညာမိညာအဲ့ဒါကိုအနေငယ်တို့နားလည်လွယ်တဲ့နည်းနဲ့ပြောသွားခြင်းဖြစ်တယ်နော်ဘုန်းကြီးစာမကြည့်ရဘူးနေနဲ့မိုးချုံမှပြန်လာလို့အဲ့ဒါကြောင့်နှုတ်ကိုအဲ့ဒါကြာနေတဲ့ဟာကြီးကိုအဲ့ဒီမှာနည်းနည်းလေးဟုတ်ပါလောက်ပြီးတော့မှပြောပြနေတယ်ဒါပေမဲ့လူဒီလူကြီးအလူပြောတော့ဘူကောင်းနေတယ်လို့ပါပဲအကုန်လုံးနားလည်တယ်မလားအဲအတူတကွဖြစ်ပေါ်နေတဲ့ယုံနံတို့ရဲ့သဘောဝသဘောသဟစာတအတူတကွဖြစ်ပေါ်နေတဲ့အရာကိုဘသူကဥသိတယ်ဘသူကနောက်လိုက်တယ်လို့ရှင်းရှင်းလင်းလင်းပိမ့်ပိမ့်ချာချာသိအောင်ကြိုးစားနေကြပါစေကုန်တည်း